ကျမတို့အရောက်ချင်းစီတိုင်းကိုဖရာသခင်ကသူ့ရဲ့နိုင်ငံတော်ထဲမှာကြီးမြတ်တဲ့အမှုတွေကိုလှူဆောင်ဖို့ရန်အတွက်ခေါ်ထားတာဖြစ်တယ်။ခေါ်ခြင်းဆိုတဲ့အခါမှာကျမတို့ရဲ့အလုပ်ကိုပြောတာပဲမဟုတ်ဖရာရဲ့ခေါ်ခြင်းဆိုဖရာသခင်ရဲ့ရည်ရွယ်ချက်ကြီးမြတ်အောင်မြင်ဖို့ရန်အတွက်ကျမတို့ကိုဖရာသခင်လှောက်ခိုင်းတဲ့အလုပ်ဖြစ်တယ်။ဖရာသခင်ကအမိဝမ်းကလေးကပင်လျင်ကျမတို့ကိုခေါ်ထားတာဖြစ်တယ်။ကျမတို့တော်လို့တက်လို့ဖရာသခင်ကအခင်ငါမင်းကိုကောင်းတဲ့အရာဖြစ်ငါခေါ်လိုက်မယ်ဆိုပြီးတော့ဖရာကကျမတို့လမ်းတစ်လျှောက်မှာပြောင်းလဲသွားတာမဟုတ်ကျမတို့ပုံမှာဖရာထားတဲ့ခေါ်ခြင်းကကျမတို့မမွေးခင်ကလေးကျမတို့ဘာမှမလုပ်တက်ခင်ကလေးကယေရှုတော်အပြင်ခေါ်တယ်ဒါသူ့ရဲ့အချုပ်ချာအာဏာအလိုတော်ဖြစ်တယ်အမေအဲ့ဒီအေဂျင်စီတော်ရွေချက်ကိုကျမတို့ကရှာဖွေရသိရှိအောင်လုပ်ရပြီးရင်အဲ့ဒီအေဂျင်စီရွေချက်ပြည့်စုံလာအဘွားကိုအသက်ရှင်ရမှာဖြစ်အမေဒီဘွားကတော့ကျမတို့ကကျမတို့ရဲ့အနာဂတ်ကိုသတ်မှတ်တာမဟုတ်ဘူးဖယားသခင်ကကျမတို့ရဲ့အနာဂတ်ကိုသတ်မှတ်တာဒါပေမဲ့အဲ့ဒါပြည့်ပြည့်စုံအောင်လုပ်ဖို့ရန်အတွက်ဖယားသခင်တယောက်တည်းပုံမှာပဲမူတည်တာမဟုတ်ကျမတို့ရဲ့ပူပေါင်းပါဝင်ခြင်းတွေလည်းလိုအပ်တယ်ဟာလေလုယာဖယားခင်တဲ့အတွက်အနာဂတ်ရှိသလားရှိတယ်အဲ့ဒီအနာဂတ်တိုင်းသင်ဖြစ်လာနိုင်လားဖြစ်လာနိုင်တယ်ဒါပေမဲ့ကျမတို့အပေါ်မှာလည်းမူတည်တယ်ဂေဟာဇီအေလိရှေကအေလိယားစီကဘိသိက်နှစ်ဆရအေလိရှေရဲ့ကျွန်ဂေဟာဇီဆိုအေလိရှေရဲ့ဘိသိက်နှစ်ဆထပ်ပြီးတော့သူကတကယ်တော့ရတကယ်ဖယားကလည်းသူ့ကိုခေါ်လာပြီးကောင်းကြီးရမယ်လမ်းကြောင်းထဲမှာလည်းသူရှိနေပြီးအေလိရှေရဲ့အနာမှာအနီးကပ်နေခွင့်ရတယ်ရဘိသိက်တဲ့သူနာမှာအနီးကပ်နေခွင့်ရတယ်ဒီခွင့်ရဲ့နဲတဲ့ခွင့်ရင်မဟုတ်ဘိသိက်နှစ်ဆရမယ်အစနူနာကသူ့စီကိုရောက်သွားပြီးတော့ဖះလက်မခံနဲ့လို့ပြောတဲ့ငွေကိုလက်ခံတဲ့အတွက်ကြောင့်မလို့နူနာဆွဲပြီးတော့ယောဂတဲ့တယောက်အနေနဲ့ဘဝအဆုံးသတ်သွားခဲ့ရတီမြဲစေခြင်းကအဲ့ဒီထဲမှာဖះရဲ့ခေါ်ခြင်းထဲမှာတီးဖို့ရန်အတွက်တော့ကြိုးစားအထုတ်ကြလောဖះရဲ့ခေါ်ခြင်းထဲမှာတီးမြဲဖို့ရန်အတွက်ကိုယ့်ဘက်ကနေကြိုးစားအထုတ်ပြီးတော့ပါဝင်ဖို့ရန်အတွက်လိုတယ်အဲ့လိုဆိုရင်တော့ရွေးလျော့ခြင်းနဲ့အစဉ်ကင်းလို့လေမရွေးလျော့သွားဘဲနဲ့ဖះရဲ့ခေါ်ခြင်းထဲမှာအစဉ်အမြဲအသက်ရှင်နိုင်တဲ့သူဖြစ်လိမ့်မယ်ဖះရဲ့ခေါ်ခြင်းထဲမှာထိုက်တန်အောင်အသက်ရှင်ရဖះခေါ်လာပြီဆိုလို့ရှင်ဖះစကားနားထောင်ပြီးတော့ဆက်သွွားဖို့ရန်အတွက်လိုတယ်အာဗရန်ကိုဖះကခေါ်လာတဲ့အာဗရာဟံမင်းကလူမျိုးကြီးဖြစ်စေသင်အပြစ်လူမျိုးတကာကောင်းကြီးရရသူဖြစ်စေမယ်ဒါဖရာသခင်ရဲ့ခေါ်ခြင်းဖြစ်အမဲလို့ခေါ်တာနဲ့တပြိုင်တည်းတစ်ဖက်မှာလဲပြောသင်နေရင်ပြည်တဲ့ကနေထွက်လာဖရာခေါ်ခြင်းရှိရယ်ဖရာခေါ်ခြင်းနောက်မှာရာထားခဲ့ခိုင်းတာလဲရှိရာခေါ်ခြင်းထဲမှာထိုက်တန်စွာနဲ့အသက်ရှင်ရတဲ့အရာတွေရှိအဲကြောင့်မို့ကျမတို့ဖရာခေါ်လာပြီဆိုလို့ရှိရင်ကြိုက်တယ်လို့တော့စပီးအသက်ရှင်လို့မရတော့ဖရာခေါ်ခြင်းထဲမှာသွားခြင်းတဲ့သူတွေဟာကိုကြိုက်တယ်လို့ကိုနှစ်သက်တဲ့သက်တာနဲ့အသက်ရှင်လို့တော့မရတော့အာဗြဟံကဖယားခေါ်တဲ့ထဲကိုလိုက်လာပြီဆိုတာနဲ့ဖယားရဲ့စကားကိုအတိအကျနားထောင်ပြီးဖယားခေါ်တဲ့နောက်ကိုနှလုံးသားဆက်ကပ်ပြီးတော့ဖယားနောက်ကိုလိုက်ရတာဖြစ်အာမင်စာကနေပြီးတော့သင်တို့ကိုခေါ်တဲ့သူကတန့်ရှင်းတယ်လို့ပဲသင်တို့လည်းတန့်ရှင်းမှာခေါ်ခြင်းခံရတဲ့သူတွေဟာအဲ့ဒီခေါ်ခြင်းအတိုင်းအသက်တာမှာလေအသက်ရှင်မှုပုံစံတွေကိုလည်းပြောင်းရတယ်ဆိုတာတွေ့မြင်ခေါ်ခြင်းခံရပြီးကိုနေခြင်းတယ်လို့ဆက်ပြီးတော့နေရင်တော့အဲ့ဒီခေါ်ခြင်းကိုအဆုံးထိတိုင်အောင်သွားနိုင်မှာမဟုတ်ဘူးဖြစ်လူတွေကခေါ်ခြင်းမခံရတာမဟုတ်တကယ်တော့လူတွေကခေါ်ခြင်းခံရပြီမဲ့ဖះခေါ်ခြင်းထဲမှာထိုက်တန်စွာနဲ့အသက်မရှင်တဲ့အတွက်ကြောင့်ကိုနေခြင်းလိုဆက်နေတဲ့အခါမှာအဲ့ဒီခေါ်ခြင်းပန်းနိုင်အထီကိုလူတွေကမရောက်နိုင်ကြတော့တာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ဖះခေါ်လာပြီဆိုလို့ရှိရင်အဲ့ဒီခေါ်ခြင်းနဲ့ထိုက်တန်တဲ့အသက်ရှင်ကိုနေခြင်းလိုဆက်နေဖို့ရန်တော့မဟုတ်ဘူးဖြစ်တယ်။အဲ့ဒီခေါ်ခြင်းရဲ့နောက်ွယ်မှာဖះဘလို့အသက်ရှင်စေခြင်းလဲဆိုတာတွေကျွန်တော်တို့သင်ယူရအောင်။နောက်ပြီးတော့ဖះသခင်ခေါ်လာတဲ့အခါမှာကျွန်တော်တို့ဒီစက္ကန့်အနံမှုနဲ့လိုက်ဖို့ရန်အတွက်ဖြစ်စက္ကန့်အနံမှုနဲ့လိုက်တယ်ဆိုတော့ဗျာကျွန်တော်ဥပမာပေးရမယ်ဆိုရင်ဒီဖြစ်ပျက်လျက်နဲ့ဥပမာပေးခြင်းနဲ့မဿဲခန်းကြီးလေးအငယ်18ကနေ20ဟာနော်ပေတရုရဲ့နော်ဒီမှာကျန်တဲ့အဗန်ဒရီညီကိုယောဟန်စတဲ့လူတွေကိုယေရှုတွေ့ရအဲ့ဒီကမှနော်ယေရှုကပြောတယ်သူတို့ကိုငါ့နောက်ကိုလိုက်ခဲ့ပါလူကိုမြားတဲ့တငါတဲ့ငါဖြစ်စီဟာယေရှုရဲ့ခေါ်တဲ့ခေါ်ခြင်းကလည်းအဆိုင်ပဲသူတို့ကမှမကြဘူးသူတို့ကငါ့ကိုမြားတဲ့တငါတွေပဲဖြစ်ဘူးလားလူကိုမြားတဲ့တငါတွေတခါမှမလုပ်ဘူးဖြစ်တယ်တခါတည်းမှာဘုရားသခင်ခေါ်တဲ့အခါမှာတင်တွက်လုံးဝတင်လုံနေတဲ့အလုံနဲ့တခြားစီတင်တင်ထားတာတွေတင်နားလေထားအုံနောက်နဲ့တွက်ချက်နိုင်တာတွေနဲ့မဆိုင်တဲ့ဘဝကိုဘုရားသခင်တင်ကိုခေါ်နေတာဖြစ်ကောင်းဖြစ်အာမင်ဒါကြောင့်မို့လို့ကျမတို့ကဘုရားခေါ်လာတဲ့အခါမှာယုံကြည်ခြင်းနဲ့လိုက်တတ်ဖို့လိုတယ်ယုံကြည်ခြင်းနဲ့လိုက်တယ်ဆိုတာနားလေလို့လိုက်တာမဟုတ်ဘူးသဘောပေါက်လို့လိုက်တာမဟုတ်ဘူးဘုရားအပေါ်မှာစိတ်ချမှုနဲ့လိုက်တာသူဟာကျမတို့ကိုတာဝန်ယူမယ်သူသင်ပေးမယ်သူလမ်းပြမယ်သူဘိတ်သိမ့်မယ်ဆိုတာကိုယုံကြည်ခြင်းနဲ့လိုက်ရတာဖြစ်တယ်ဟာလေလုယအဲ့တော့သူတို့ကိုယေရှုလာခေါ်တဲ့အခါမှာယေရှုကဒီစကားလေးပဲပြောငါနောက်တော့လိုက်ကြလို့သင်တို့ကိုလူကိုမြားတဲ့တငါတွေငါဖြစ်အဲ့လိုမျိုးပြောတဲ့အခါမှာ
တပည့်တော်တွေကဘလို့တုံ့ပြန်တာလဲအငယ်20မှာသူတို့ဒီချက်ချင်းပိုက်ကုံကိုစွန့်ပြစ်ချက်ချင်းယေရှုနောက်ကိုလိုက်ခဲ့ချက်ချင်းလိုက်တယ်ဒီချက်ချင်းဆိုတဲ့စကားကဘာကိုဘာကိုပုံဆောင်လဲဆိုလို့ရှိရင်သူတို့ဘက်ကနေပြီးတော့ယေရှုရဲ့စကားကိုလုံးဝယုံကြည်တယ်စကတ်အနန္နဲ့ဘသူကမှသူတို့ကိုလာပြီးတော့ဆွေးနွေးပေးစရာမလိုဘူးကိုပိုင်ဆုံးဖြတ်ချက်နဲ့လိုက်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ဘုရားရဲ့ခေါ်ခြင်းနောက်ကိုလိုက်တာဒီကိုပိုင်ဆုံးဖြတ်ချက်နဲ့လိုက်ရတာဘေသူတူတယောက်ရဲ့နိုးစော်မှုကြောင့်လှုပ်ပါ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 လို့ပြောခြင်းကြောင့်လှုပ်တာမဖြစ်ရကျွန်မတို့ဒီခေတ်မှာလူချို့ရေကျွန်မတွေ့အမှုတော်ဆောင်နေဆိုရင်သူများတွေအရန်အားပေးဖို့လိုတယ်လုပ်ပါဟဲ့လုပ်ပါဟဲ့အဲ့လိုလုပ်တာကောင်းတယ်နော်အဲ့ဒါဘုရားအတွက်လုပ်နေတာဘုရားမျက်နှာထောက်ပြီးလုပ်လိုက်ပါစသဖြင့်အားပေးတာကိုမျော်လဲတကယ်ခေါ်ခြင်းတော့လိုက်တဲ့သူတွေကအဲ့လိုမဖြစ်ရတယ်လို့ကြီးမြတ်တဲ့ဘုရားခေါ်နေပြီးတော့မှဘသူကလာပြီးတော့အားပေးစရာလိုသေးလို့တယ်လို့ကြီးမြတ်တဲ့ဘုရားကိုယ်တိုင်ကကိုယ့်ကိုလာပါမင်းကခေါ်တယ်ငါဘုန်းတော်ထင်ရှားဖို့ရန်အတွက်မင်းကခေါ်တယ်လို့ပြောနေတဲ့တန်ကိုကြားပြီးမှဘသူဆွေးနွေးပေးတာတင်ရလိုချင်သေးတာ तू ခေါ်တယ်ဆို तू တာဝန်ယူမှာပေါ့ तू ခေါ်တယ်ဆို तू အဆုံးထိတောင်တင်ကိုပို့ဆောင်ပေးမှာပေါ့တင်လိုအပ်တဲ့အရာတွေ तू ထောက်ပံ့ပေးမှာပေါ့အဲ့ဒါတွေအားလုံးကယုံကြည်ခြင်းနဲ့ခြေလှမ်းလိုက်ရမယ့်အရာတွေဖြစ်အာမင်ဒါကြောင့်မလို့အားပေးခြင်းနဲ့ဖခင်ခေါ်ခြင်းကြားပြီးစောင့်နေသေးတဲ့သူတွေဘာစောင့်စရာလိုသေးလို့ဟာလေလုယကြီးမြတ်တဲ့ဖခင်ကတင်ကိုခေါ်နေပြီဖြစ်တယ်အားကုန်မဆောင်မနေပါနဲ့ယုံကြည်ခြင်းနဲ့စတဲ့ခြေလမ်းလမ်းမို့ရန်အတွက်ဖြစ်တယ်